ネット、コニア、なぜこの空気消えていく越えろと思います。ウィルムの年齢でレウェクエレバララゴチェアオロビーでだからオンニャンジョンでジャンでアルザムミゴアトゥーキズリマレアジメレスロージャナオラနေနေရုံးကလက်ဝဲဆိုတာခရိုင်လေးရင်းစင်တီရောက်ခဲ့နောက်တော့ကျွန်တော်စိတ်ကြကြဦးရောင်းနိုင်ရဲ့နာပြီးတော့မှလည်းရတယ်ရှုံးရဲ့နာပြီးတော့မှရှုံးရတယ်ဆိုတော့အစ်စ်တော့ကျွန်တော်မလုပ်တော့ဘူးဒါမဲ့လောက်တော့အားပေးရဲ့အခုတော့မှကျွန်တော်ကားမောက်ထားတဲ့တန်ရာနဲ့ဘောလုံးကလာတဲ့ကျိုးနာတဲ့တက်ကြောင်းလို့နုံးမဲတပွဲတလမ်းတော့တက်ဘူးလို့စိတ်ကူးထားတာပေါ့နော်ဒါပေမဲ့အတက်ကလည်း96ပြည့်ဆိုတော့စိတ်ပဲပါတော့တယ်ကာယကတိတ်မပါချင်တော့ဘူးပေါ့နော်ဒါပေမဲ့ဒီစိတ်တို့ရေကိုမှုနေတာဆိုတော့ကျွန်တော်တော့စိတ်ကအမြဲတမ်းကြက်မာနေတာလေအခုလိုကလေးကြီးကစားမယ်ကလေးကြီးထိုးမယ်ဆိုတော့ကျွန်တော်အပိတ်ပါပဲဒါပေမဲ့ဘယ်အရာလိုပဲလို့တော့ဘယ်လာဝဲကစားကစားဘောလုံးပဲကစားကစားလက်လို့ပဲကစားကစားကျူတင်ပြင်ဆင်မှုကတော့လိုပါလေ